မြန်မာနိုင်ငံကုန်းမြေဧရိယာရဲ့၄၃ရာခိုင်နှုန်းဟာတစ်တောတွေဖုံးလန်းနေပေမဲ့တစ်တောပြောင်းလဲမှုကတော့ကမ္ဘာနိုင်ငံများထဲမှာတတိယအမြင့်ဆုံးနိုင်ငံဖြစ်လာနေပါပြီ။တစ်တောဥစည်းဌာနကနေစုဆောင်းထားတဲ့အချက်အလက်တွေအရမြန်မာနိုင်ငံဟာလွန်ခဲ့တဲ့10နှစ်ကနေ15နှစ်အတွင်းနှစ်စဉ်တစ်တောပြောင်းလဲမှုနှုန်းဟာ200ရာခိုင်နှုန်းနီးပါးရှိပြီးနှစ်စဉ်တစ်တောဧရိယာ6,800ကျော်ဟာပြောင်းနေပါတယ်။တဲလုံကျွန်းထပ်ဥသုံးဆွဲတာနဲ့ရှစ်ပြောင်းတန်ရာတွေကမြန်မာနိုင်ငံရဲ့တစ်တောပြောင်းလဲမှုကိုအဓိကအစိပ်ပိုင်းတွေဖြစ်ပါဝင်နေပြန်ပါတယ်။ဒါပေမဲ့တက်တော်ဖုံးလွှမ်းမှုဧရိယာရှိနေသေးတဲ့ဒေသခံတချို့ကတော့လွန်ခဲ့တဲ့ဆယ်စုနှစ်ကလေးကအစိုးရပိုင်းတက်တော်တွေတည်ထောင်ပြီးတက်တော်ပြောင်းလဲမှုကိုကာကွယ်ဖို့လှုံ့ဆော်နေပါတယ်။ကျမတို့အရင်တော့ဒီမှာပတ်ဝန်းကျင်ကတက်တော်ပြောင်းတရားခါကြတော့ကျမတို့ကရေရှာပါတဲ့တန်ခံရတယ်လေ။ရေအားရှော့လေကျမတို့ကအရင်တော့တက်တော်မရှိတော့တဘာဝပြောင်းပြီးတော့မြစီလွာရေဒေသခါကြတော့မြစီလွာရေလို့အဲကြောင့်မလို့ကျမအနေနဲ့ဟိုပါပေါ့တဲ့တော့မပါဝင်ဒီအစုဖွဲ့ပင်တဲ့တော့မပါဝင်မှာ non ဆိုရင်ကျမတို့ရဲ့ non music တဲ့လေဒီတောင်မခန့်စားနေမှာပေါ့ဟိုရင် not hard deep ပြဿနာတွေထပ်ကြုံရအောင်မလေအခုတော့နည်းနည်းအရင်နဲ့စားနည်းနည်းတော့လာပြီပေါ့အရင်တော့ဆိုတာမိုးခေါင်ပြီးတော့ရစ်အားရှာတာလေအင်လီကန်အနီးတစ်ဝိုက်ကဒေသခံတွေကတော့ဆယ်စုနှစ်တခုတည်းမှာရှစ်ပြောင်းတောင်ရာတွေလောက်ကင်မှုကိုရှွတ်ချပြီးတခြားစီးပွားရေးလုပ်ငန်းတွေကိုလုံးဆောင်နေခဲ့တဲ့အကြောင်းလူနေမှုအဆင့်တန်းလည်းပြောင်းလဲခဲ့ပါတယ်လူတွေကလည်းအဲ့တော့ဘုံမှာတက်လို့ရာဥမာကျွန်တော်တိကခွဲနဲ့ဤကတယောက်ဆိုတာအနည်းဆုံးတိကခွဲဆိုတဲ့လူကအနည်းဆုံးနဲ့လှုပ်ရှားတဲ့ရာခွဲတယ်တချို့ဆိုလို့ချင်းလင်းငါဤကတော့ရှိရဲ့အမေသူတို့အဲ့တိကခွဲချီတဲ့အရာနဲ့ဥမာကျွန်တော်တို့ဒီအောက်ချီမှာရေရတဲ့နေရာမှာဒီမျိုးဒီလိုမျိုးသားနာမှာပန်းနေဓာတ်ကြီးတွေပြင်းဒီပန်းမျိုးတွေစိုက်လေတဲ့အချိန်မှာရာလှမှုကရလာကအားကြီးกว่าချားတယ်။ဟိုမှာမောလဲမောသေးတယ်အရာလဲနေတယ်။ဒီမှာကအားလဲမပွင့်ပေါင်းရာကြတော့ဟိုဟာထဲပူရနေတော့စိတ်ဝင်စားမှုကအေးခုဆိုချင်းတောင်ရလုံးလေးပူကဒီတာနေတော့ခင်တေတော့ပြောင်းလဲလာတဲ့အတူရာသီဥဟာလဲပြောင်းလဲလာခဲ့ပါတယ်။ရာသီဥပြောင်းလဲမှုကိုအဓိကဖြစ်စေတဲ့မှလောင်ရအနည်းတင်တန်းွေထုတ်လွှင့်မှုရဲ့တစ်ဆယ်ရာခိုင်နှုန်းဟာတတော်ပြုံးနေတာနဲ့တတော်အတန်းစားကြဆင်းလာတာကနေဖြစ်ပေါ်လာတာပါဒါကတော့မြန်မာတိုင်းနိုင်ငံနဲ့တော့မဟုတ်ပါဘူးဒီလိုမှလောင်ရင်အနည်းတင်တန်းွေရှော့ချဖို့ဆိုရင်တော့တတော်ပြုံးနေတာနဲ့တတော်အတန်းစားကြဆင်းတာတွေကိုပြန်လည်ကုစားရမှာဖြစ်ပါတယ်ဒီလိုကုစားဖို့အတွက်ကုလသမဂ္ဂလောက်ကန်အဖွဲ့အစည်းတစ်ခုဖြစ်တဲ့ UNRED အစီအစဉ်ကနေတကမ္ဘာလုံးတိုင်းတိုင်းရာဖွံ့ဖြိုးဆဲနိုင်ငံတွေမှာအကောင့်တွေပေါ်ဆောင်ရွက်နေပါတယ် Weblet ဟာဖွံ့ဖြိုးဆဲနိုင်ငံတွေကနေတတော်ပြုံးနေတာနဲ့တတော်အဆင့်တန်းနှိမ့်ကြတာတွေကနေကာဗွန်ထုတ်လွှတ်မှုကိုရှော့ချခြင်းနဲ့တတော်များပြန်လည်ထိန်းသိမ်းခြင်းတရုတ်နိုင်ငံကဘုံတူလာမှုပမာဏကိုတွတ်တောင်လှုပ်ဆောင်တာပဲဖြစ်ပါတယ်မြန်မာနိုင်ငံဟာပြီးခဲ့တဲ့2013ခုနှစ်မှာ Weblet အသင့်ပြင်ဆင်ရေးလမ်းပြမြေပုံကိုအကောင့်တွေဖော်ဖို့အတည်ပြုခဲ့ပါတယ်ဒါဟာ Weblet လုပ်ငန်းစဉ်အကောင့်တွေဖော်ဖို့လမ်းစာလည်းဖြစ်ပါတယ်မြန်မာနိုင်ငံအနေနဲ့ Weblet လုပ်ငန်းစဉ်ကိုနိုင်ငံအဆင့်အကောင့်တွေဖော်ရေးအတွက်လိုအပ်တဲ့မူပေါင်းတွေစွမ်းဆောင်ရည်နဲ့ဖွဲ့စည်းမှုကိုမားဗျူအားဖြင့်အသင့်ပြင်ဆင်ပြီးစတင်လှုပ်ဆောင်နေတယ်လို့ Weblet ရဲ့ Program Director ဒေါခင်နေမြင့်ကပြောပါတယ်ဒီက IDD ဆိုတာကအင်္ဂလိပ်စကားကိုကျမတို့ကအတူကောက်ယူထားတဲ့သဘောပေါ့ Reducing emission from deforestation and forest degradation ပြီးလို့ရှိရင် sustainable management of forest နဲ့ conservation enhancement of forest cover stock ပေါ့ဒီဟာကိုကျမတို့ကမြန်မာလိုပြန်လိုက်ရင်တော့ဟိုဘယ်လိုပြောမလဲတတော်ပြုံတီးခြင်းနဲ့အတော်တန်းစားကြဆင်းမှုတွေရတယ်ပြီးတော့ carbon ထုတ်လွှတ်မှုကိုလျှော့ချတဲ့လုပ်ငန်းပေါ့ပြီးမှနောက်မှာ plus sign လေးပါတာဟာတော့ဒီတတော်တွေကိုရေရှည်တည်တဲ့ system အုပ်ချုပ်မှုတွေနဲ့သွားမယ်လို့ရှင်လက်ရှိရှိနေရဲ့တတော်တွေကိုထိမ့်မယ်ပြီးတတော်တွေတိုးပွားလာအောင်လုပ်မယ်ပေါ့အဲ့လိုမှဖြစ်တယ်ပေါ့နော်မြန်မာနိုင်ငံကဌာနေတိုင်းရင်းသားတွေအတွက်တတော်ကိုမိခုနေရတဲ့စနစ်ကနေတခြားစီးပွားရေးစနစ်ကိုပြောင်းလဲလာတာကြောင့်တစ်အလုံးကျွန်းထွက်ယူသုံးဆတာတွေရောကြလာရဲလို့တတော်ဦးစီးဌာနကလက်ထောက်ညှိနှိုင်းမှုဦးအောင်မျိုးခိုင်ကပြောပါတယ်ကျွန်တော်တို့ကတော့ဒီလူရည်တွေတိုးတက်များပြားနေမှာတတော်ကိုသုံးဆမှုကတော့ရှိပါတယ်ရှိပေမဲ့လည်းဒီဘက်ဒေသတွေမှာတော့တစ်တောကူတော့အ ਨੇ ဆုံးဖြစ်အောင်သုံးနေတယ်လို့ကျွန်တော်တို့ကယူဆလို့ရပါတယ်အခုတောကူတော့ထိမ့်တဲ့အပိုင်းနေရာလေးထိမ့်သိမ့်မှုအားလည်းကောင်းပါတယ်သုံးဆွဲမှုကတော့ဟိုအ ਨੇ ချင်းကတော့ရှိတော့ရှိပါလိမ့်မယ်ဒါပေမဲ့လည်းဒီထိမ့်သိမ့်မှုအပိုင်းကတော့ပိုပြီးတော့ဟိုအားကောင်းနေပါတယ်ဟောဆိုတော့တအားကြီးတော့ထိခိုက်မှုတော့များများဆားသာတော့မရှိပါဘူးရှိတာတော့ရှိတာဒါပေမဲ့ဟိုကျွန်တော်တို့တအားကြီးစိုးရင်ရောက်တဲ့ထိခိုက်ပျက်စီးမှုကတော့မရှိပါဘူးဒီမှာကတော့ကျွန်တော်တို့မြင်တာကတော့ဒီမြေစီလာတိုက်စားမှုတွေကိုပဲဒါထိမ့်သိမ်းပြီးတော့ဟိုပို့ပြီးတော့ထိမ့်သိမ်းလောက်ဆောင်ရတယ်ပြောပါဘူးတိုးကိုခုတ်ထွင်းသုံးဆွဲမှုကတော့ဒီဘက်ဒေတာကတော့တော်တော်လေးတော့နည်းတော့နည်းနေပါတယ်ဒီဒေတာကန်လေးရဲ့အနည်းအချင်းလောက်ပဲ
ရှိပါပဲစီးပွားပြထွက်သူသုံးဆွဲမှုပိုင်းကတော့တအားကြီးတော့ရှိတော့တတော်ပြုံးနေမှုကိုကာကွယ်တာဟာရာသီရုစိုးစိုးတရားမှုကိုကူစားပေးဖို့အကောင်းဆုံးသောနည်းလမ်းတစ်ခုဖြစ်ပါတယ်ဒီလိုအခြေအနေကြောင့်ပဲမြန်မာနိုင်ငံတတော်ပြုံးနေမှုကိုအခုတည်းပို့ပြီးထိန်းသိမ်းခြင်းအဖြစ်ကူစားနိုင်မှာဖြစ်ပါတယ်နေ့အနာဂတ်ရှိမှရှိရတော့ဒီတော့ဒီထက်မကဘူကောင်းအောင်မော်နော်ဟိုစီကံတကြနဲ့ အခုလိုဒီလိုမျိုးလာပြီးတော့မင်းများလာတဲ့အတွက်ကြောင့်ဦးလေးတို့မှာပူပြီးတော့ဒီကေတော့ပုံမှာပူခူးဆိုင်မှုဟိုပူပြီးတော့ဟာအထောက်ရအောင်မယ်ကျွန်တော်တို့ကျွန်တော်တို့ပူပြီးတော့အထောက်ရအောင်မယ်အထောက်လာလေးလေးတော့ကောင်းလာလေးလေးအဲ့လိုဖြစ်မလို့ထင်ပါတယ်